1343ခုနှစ်ကဆုံးလာပြီးကျော်10ရက်နေ့ညရန်ကုန်မြို့တောင်လုံးရံရနော်မန်ကျောင်းကြီးတိုက်အတွင်းဆင်ရင်ကျင်းပသည့်သံလူရည်စက်ချဓမ္မသဘင်၌ဟောကြားအပ်သောဒီကနိကေသုံးမဟာဝက္ခပါဠိတော်သုံးမဟာဝက္ခပါဠိတော်၌လာသောပါရတိသုတ်တံတရားတော်ဒုတ္တိယအပိုင်ပါရတိသုတ်တံပတရားတော်ဒုတ္တိယအပိုင်မဟောကြားသိမိမနာကြားသိမိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုညတ်စွာဘုရားအားယုံနေစွာလက်အုပ်ချီမိုးယွရှိခိုးကြရအောင်ကရုဏာတိတလဟရယံပညာပိသောတဝိဟတမောဟတမံပါဏရမရလောကကရုံဝန္တေသူကတံခတိဝိမုဒ္ဒဧတေနသစ္စာဝေဇနာဒုက္ခိတာဟောတုသာတဝေါကရုဏာတိတလဟရယံမဟာကရုဏာတော်မြတ်အတွေ့အကြဖြင့်လာလာဖွေးလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူဝေထတော်ပညာပိသောတဝိဟတမောဟတမံအရဟတမပညာတိဟုသောစီမိရောက်ခြင်းအဝိဇ္ဇာတိဟုသောမိုင်မောင်းကိုပယ်ဖြတ်တော်မူပြီးထတော်ပါဏရမရလောကကရုံလူနတ်တော်နှင့်တကားညရံဥခိုင်ရာလေးအမြာပြုတတ်သောဆရာကသုဖြစ်တော်မူပါဘေထသောဂတိဝိမုတ်တေဝမနုသာတိရယာနေဝိဒတရိသံလာယံအရှိငါဓမ္မောဂတိမလည်းဒုသာကင်းလွတ်တော်မူပြီးထသောသုခတံသကားချောက်ခွန်လူ၌ဒွန်လဲနခေါဘုသာကျွရှိရာကိုကောင်းစွာမှတ်တယ်ဆိုတော်မူတတ်ပေထသောဘုဒ္ဓံသစ္စာလေးပါးမြတ်တရားတော်ပြသခြင်းတည်းသိမြင်ပေတာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထာတော်များစွာငါခန္ဓာကိုသူငါသမုအကျွန်ုပ်တို့သည်ဝန္တေဝဓမ္မတရားဟောတရားနာပြီးရံဝါယခြံသာစီကြောင့်သုမောတောင်းလည်းအောက်ခေါင်းညွကျွန်းလအောင်မောရွေရှည်ခိုးကြပါသောဤမြတ်စွာဘုရားဧတေနသစ္စာဝိစေနဤသောသောသံတော်တို့ပြန်၍အောက်မှသောပဏာမသစ္စာစကားကိုပြောဆိုရပြီသောကြောင့်ဘာရဝတရားဖြစ်ခင်သိကောင်းဝိညာဉ်ကုန်သောသူတော်စေပရိသတ်ပေါင်းတို့သည်ဒုခိတာပညာကင်းကွာကိုစိတ်နှံ့ချချမ်းသာခြင်းရှိကြကုန်၏ဟောတို့ဖြစ်ကြပါစေကုန်သည်နေတုကသာစင်ခသိမလကင်းင်းကြဂုံဒီဝတုဖြစ်ကြပါစေကောင်းသည်နေဗျာသာဝိယခသိမလကင်းင်းကြဂုံဒီဟောတုဖြစ်ကြပါစေကောင်းသည်အတောကသာမညိုမမိန်တကောချင်ရဲ့သောယေမနံကြက်ကြပုဆွေးကိုကျွေးခြင်းမလကင်းဝဲကြဂုံဒီဟောတုဖြစ်ကြပါစေကောင်းသည်ပန္နာနတရားမိုက်သူဘောထုပြောက်သူရှင်အထုပင်ကျင်လင်ကြကုန်သည်ဟောတုဖြစ်ကြပါစေကောင်းသတည်းဟောတုယခုသောသောသစ္စာသကနှင့်ပို့လို့အပ်တဲ့မေတ္တာရှင်ဝါကြောင့်အချိန်မကြာကိုစည်းကုန်းကဖြစ်တော်မူကြပါစေကောင်းသတည8:00 ပြီးတော့9:00ပြီးအခမ်းအနဝင်ကရင်မောအညောင်းဆို
ကျက်ပြီးသားသားလေးရက်စီမိတ်တို့တို့တို့ရွတ်နေတာကပျော်သွားတာစိတ်တိုင်းထိုးတော့လုံးပဲနိုင်ကြည့်လိုက်တော့ဟာခေါလာကြီးပဲရှိသေးတယ်ဆိုပြီးတော့ဟိုကဝေးရောက်ပေါက်ပြီးတော့ဆက်ပြီးသာကြည့်နေတာကို့ဘီကြီးကလာပြောဆိုတော့ဆက်ရှင်းတာကြီးဆက်မိနေရှိပြီဆိုတော့တန်ခမ်းတော်မလဲပြီဘူးရှိတယ်တန်ခမ်းကအေးယုံပြီးတော့ဆက်လာတယ်အဲ့ဒါနိုင်ဝဲနောက်ကြပါကောင်းတာပေါ့နိုင်ဝဲသက်သာသွားပါယတိသုတ်တံဥပပါတစ်ဆက်လေးခုတို့ဖြင့်ဆန်းဆန်းကျယ်ကျယ်ရှင်ကုမာရကတပမထေရပါယတိမင်းတရားရဲ့မိစ္ဆာဒိဋ္ဌိအယူကိုပြုတ်အောင်ဖြည့်ဖြုတ်တော်မူသည့်တရားပါရတိသုတ်တံကဘာတ္တိရှိတော်ဆိုရင်ပါရတိမင်းကြီးရဲ့မိစ္ဆာဒိဋ္ဌိအယူပြုတ်သွားတယ်ဒိဋ္ဌိပြုတ်တရားလို့ဒီလိုမှမှန်ပါဗျာဘာဒိဋ္ဌိများပြုတ်ပါသလဲလို့ဆိုရင်သုတ်တံ၌ဓာတ်ရိုက်လာရှိတာဟုတ်စေတာဒိဋ္ဌိပါဒိဋ္ဌိဟုတ်စေတာဒိဋ္ဌိပါဗျာဩဇိတဒိဋ္ဌိပြုကြောင်းကောင်းရသောတရားဩဇိတဒိဋ္ဌိကိုဘုန်းကြီးတို့မနိကပါဠိပြန်လာတော့မရှိတရားလို့ပါဠိပြန်ခဲ့တယ်မှန်ပါမရှိတရားဘာတွေမရှိတာလဲလဲဆိုရင်ဘုန်းကြီးတို့ပြိဿာမှန်ပြီလေပါဘာပါမရှိတာအပေလည်းမရှိဘူးအမေလည်းမရှိဘူးဘုရားလည်းမရှိဘူးယဟန္တာလည်းမရှိဘူးမယေလည်းမရှိဘူးနတ်ကြီးလည်းမရှိဘူးယမလည်းမရှိဘူးဟုတ်လားတဏီလည်းမရှိသမီးလည်းမရှိသားလည်းမရှိသူလည်းမရှိဘိုးလူလည်းမရှိဒီလူလည်းမရှိရှိတာကငါတယောက်တည်းငါတယောက်တည်းပဲရှိတယ်ဆိုတော့နောက်ဆုံးတတ္တလောကသင်္ခါရလောကဩဃာတလောကတစ်ခုလုံးဘာမှမရှိဘူးငါကြည့်တယောက်တည်းရှိတယ်ဆိုတော့အလုံးစရာ6တွေ့တဲ့လောကတွေတယောက်တည်းနေရတာကြောက်ပြီးတော့အမလေးကဲတော်ဘာဒုက္ခပေါ့ဟုတ်ပါမရှိတရားငါမရှိဆိုတာဒီတစ်ခုတည်းခြံထားပြခဲ့တဲ့ပုံကိုသူမရှိရောကြမ်းမင်းမှမရှိဆိုတာဒီတော့အားထုတ်သွားတယ်ငါမရှိဆိုတာလေးသူကကြားတယ်เนาะမှန်ပါဗျာဘောကြီးတို့ပြောမှုတဲ့ဥပမာလေးတစ်ခုပြောမှုတဲ့ဥပမာလေးတစ်ခုကိုတစ်ခါခါပြောအောင်ပါအာဥပမာဟုတ်ဟုတ်တော့ပြောပြီးကြည့်မင်းလေးနဲ့မင်းကြီးနဲ့အရှင်နာဂတိတို့ဆုံးကြတော့ဝိညာဉ်မင်းကြီးနဲ့အရှင်နာဂတိတို့ဉာဏ်ကြီးကျယ်တဲ့ပုဂ္ဂိုလ်နှစ်ယောက်ဆုံးကြတဲ့အခါဉာဏ်ကြီးကျယ်တဲ့ပုဂ္ဂိုလ်နှစ်ယောက်တို့ဆုံးကြတဲ့အခါအရှင်နာဂတိကဝိညာဉ်မင်းကြီးကိုတခါတော့မင်းကြီးဘာကိစ္စလာတော့ယတနာမေးမလို့လာတယ်မေးလို့တခါတော့မင်းကြီးမေးပြီးပြီအရှင်ဘုရားဒီလိုလို့မင်းတော်တကားတော်မင်းကြီးမေ့ပြီပြီဗျာလို့ဆိုငါနဲ့ဖြေပြီပြီဒီလိုလာတကားတော်မင်းကြီးပါမေးတော့တကားတော်မင်းကြီးပါမေးတော့ဩမင်းကြီးကဟိုမိလင်ကမင်းကြီးကရှင်းနာကတဲ့ပေါ့အရှင်ဘုရားဘာဖြေလို့မင်းကြီးဘာမှမေးတော့အဲဒီလိုကတ်ကြအိုးရွယ်တယ်သလောင်းရွယ်တယ်ဖုံးရင်အနေတော်ပဲအိုးရွယ်ကိုအဲ့ဒါသလောင်းအဝိုင်းနဲ့ဖုံးထားရင်ဘယ်ကမှမလုံဘူးမမလားအိုးရွဲ့သလောင်းအရွက်နဲ့ဖုံးရင်အန်ကက်တဲ့ဒါကြောင့်တရားနာတခါတည်းအရွက်အပေါင်းလေးခေါ်ရတင်းကောင်းနေရနော်ကျားတော်ပြောမှုတဲ့ကိုလူမင်းတရားဟောရပွားတယ်လူသားနဲ့စုကကြီးဆွဲသွားတယ်လို့လောက်ပါမယ်မမဟာကျားတော်စုကကြီးဆွဲသွားတယ်လို့ပြောဆိုအဲ့ဒီလူအုပ်ကြီးတဲ့စုကကြီးဖြတ်ဆွဲအကုန်ကြီးတာမမအဲ့ဒီလူဟောတဲ့အဲ့ဟာမှတရားကောင်းတယ်ဒါကတော့အခြားသတော်တွေကြိုက်တယ်မကြိုက်တယ်ဘုန်းကြီးတို့ဆိုတာအနေကဆိုတော့အဲ့ဒီလိုမှကြိုက်တာမှန်ပါနားနေတဲ့လူတွေအကုန်လုံးကအဲ့ဒါငါဟောတာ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 ဒီလိုကြည့်တယ်ကွာမှန်ပါနော်မှန်ပါအောက်ကလူတွေဟာကဗာမင်းမြောကလူသားတွေဟာကောင်းနေမှသွားနေတဲ့လက်ကိုမော့ကြည့်ပြီးတော့လမ်းလျှောက်တဲ့အခါကျတော့လူတွေသိမ်းသန်းကလေးရှောက်နေကြတာအဲတရားသိမှုဝန်နေနေတယ်တော်ရည်တခြား။နာကြီးကဘာလို့လှုပ်လာ။တော်ရည်ရှိနေ။အ
ကယ်ဆိုအဲ့ဒီလို့ဆိုဘုန်းကြီးကရဏလာတာတော့ကရဏထားရမယ်လို့ဆိုတာကြီးကိုပလင်နာလာတာပလင်ပေါ်မှာဒီဘုန်းကြီးဘယ်တော့မှအဲ့လာဘုန်းကြီးပလင်ပေါ်အဲ့မှာဆိုလို့လို့ဆိုလာချာဩကရဏမောချရမယ်လို့ပလင်လာတကယ်ဆိုရင်သောတော်တွေကအဲ့ဒီလို့ဆိုကိုဘုန်းကြီးကရဏပြေးချရှင်းနိုင်ပြီရောက်ပါဟမ်တရားကြီးဘုရားဆိုရင်တော့လုံးပေါ်မှာအဲ့နှုတ်ဆက်ကိုပလင်မလာကြတယ်ဘုန်းကြီးပလင်မအိတ်လိမ့်မယ်ဆိုတော့သူတို့လုံးတာဆက်ရောက်ပါမယ်ဆက်ရောက်ပါသူကကြည့်ရတာလာမောလာမောကဘာလူသားအကုန်လုံးလမ်းလျှောက်တဲ့လူတိုင်းဟာကောင်းငင်ကနတ်ကိုမော့ကြည့်ပြီးတော့လျှောက်ကြတယ်ဆိုကြပါစို့လေးယောက်သေးပဲလျှောက်တယ်ထားတယောက်ကအရှိလျှောက်တယောက်ကအနောက်လျှောက်တယောက်ကတောင်ပဲတယောက်ကနောက်ပဲလူလေးယောက်ကြောချင်းကပ်ပြီးတော့လမ်းလျှောက်ကြတာရှိရင်တော့တောင်ရအောင်အဲ့ဒီလေးယောက်သလိုကောင်းနေတော့လျှောက်ဘယ်လိုထင်ကြတော့လေးယောက်သလုံးသောလူတို့အရှိပဲလျှောက်တဲ့ပုဂ္ဂိုလ်ကလည်းငါလျှောက်ရလျှောက်ရကိုလက်နောက်ကလိုက်တယ်အနောက်ပဲလျှောက်သွားတဲ့လူကလည်းပဲလက်ကိုငါလျှောက်ရလိုက်တယ်ရောက်ပဲသွားတဲ့လူကလည်းဒုံကြီးတောင်းပဲသွားတဲ့လူကလည်းဒီတိုင်းဘသူမှဖြစ်ဖြစ်ကိုယ်လမ်းလျှောက်တဲ့ဘက်ကိုနားပြီးကိုယ်နောက်လိုက်လာတယ်လို့ပဲဒီလိုထင်ရတယ်နော်မှန်ပါပါခင်ဗျာတကယ်တော့လာဘသူနောက်မှမလိုက်ဘူးသူ့လမ်းသူသွားတာလာဘသူနောက်လိုက်တယ်ဘသူနောက်မှမလိုက်ပါခင်ဗျာဘသူနောက်မှမလိုက်ဘူးသူ့လမ်းသူသွားတာအဲ့ဒါမော့ကြည့်နေတဲ့လူအကုန်လုံးကကိုယ်နောက်လိုက်သေးကြည့်ထင်တာမှန်ပါခင်ဗျာလာကိုသေးသေးချာချာမော့ကြည့်ပြီးလမ်းလျှောက်တဲ့အတွေ့အကြုံဒီလသူတို့နောက်လိုက်တယ်လို့ခင်ဗျာလက်ကတော့သူ့လမ်းသူ့သွားတာဘသူ့နောက်မှမလိုက်ပါဒီတော့လက်ကိုမော့မကြည့်ဘဲနဲ့သာလျှောက်မယ်ဆိုရင်တော့ဒီလသည်ထိုသူတို့ရဲ့နောက်ကိုလိုက်တယ်လို့ပြောစရာလိုဩမလားမလိုပါခင်ဗျာအဲ့ဒါကြောင့်မို့လို့တရားနာကြတဲ့ပရိသတ်ပေါင်းသူတော်ကောင်းတို့ဒီလကိုမော့ကြည့်ပြီးတော့တရားနာမလို့မလုပ်နဲ့ဟောတဲ့တရားအကုန်လုံးငါသောဟောရည်ကြီးအဲ့ဒီလိုထက်ကုန်နေဟဲ့တရားအတိုင်းပါပေါ့ဟုတ်လားမှန်ပါဗျာနော်မှန်ပါအေးဒီတော့ပြောမှုတဲ့ဥပမာလေးတခုပြောရအောင်မယ်ဆိုတဲ့ဇာကကံကြီးလက်အတိတောင်းရောက်သွားအဲ့ဒီဥပမာကလည်းဘာမှတော့မသိဇာကတို့ကြောင့်မသိဘူးမှာမသိတာမေလီနာမင်းနဲ့ရှင်သာကလေးရိုးရဲ့ဥပမာလေးကိုထပ်ထည့်တာကနေပြီးတော့ဟုတ်လားဟုတ်ဘုန်းကြီးဥပမာပြတ်သွားတာဘာဆိုလို့တာလဲလို့ဆိုတော့လူတယောက်ရေချောင်းမှာလှေလောင်းတဲ့လုပ်ငန်းချက်ပြီးပွားရှာဒီရေအတက်အကျရှိတယ်ချောင်းမြောင်းထူတတ်တဲ့အရာအင်္ဂလိပ်ကချောင်းကမ်းပါလက်တာပြင်မှာကြီးတန်းရှိကလေးဆောက်တာရည်တက်လာပြီဆိုရင်သူ့အိမ်လေကတင်းနဲ့ရည်တက်တဲ့အနေတော့ရည်တက်လာပြီဆိုရင်လေကလေးသူ့အိမ်အပေါဝါနာဆိုင်လိုက်ရင်လေဘောကအိမ်ပေါ်လှမ်းတဲ့ယုံအနေတော့ပဲမှန်ပါပါရည်ကြက်သွားပြီဆိုရင်အိမ်ချီတန်းရှိကြီးကလက်တာမြင်မှာပေါလို့လေလုံငန်းနဲ့ရည်လုံငန်းနဲ့ဒီဘွားရှာတဲ့ထိုးသူဟာပုံမှန်လေးတဲ့ရည်ဟာအမြင့်ဆုံးကနေဖြည်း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 ကြဆင်းကြဆင်းသွားပြီဆိုလို့ရှိရင်ရေချာမှာအဲ့ဒီလေလေးကိုအပါမျောမျောပြီးတော့သူလိုက်သွားရေချာမှာမျောပြီးတော့လိုက်သွားရေပြန်မတက်မချင်းသူရေပြန်မှာလည်းအလုပ်လုပ်တယ်ရေတပြေးတပြေးပြန်တက်လာပြီဆိုရင်ရေစံမှာသူလေလေးနဲ့ပြန်လိုက်လာပြန်ရောရေလည်းပြည့်ရောလေပေါ်ကနေအိမ်ပေါ်လှမ်းတက်လိုက်အမိုင်းနဲ့အလေးတော့ဒီရောက်မှအလုပ်လုပ်တဲ့လူတွေရဲ့သဘောကိုဘုန်းကြီးတို့ကအဲ့ဒါလေးကြီးချောင်းနဲ့မြောင်းနဲ့မှလမ်းပေါင်းများစွာခရီးသွားဒီသဘောလေးတွေတွေ့ရတာမဲတော်တော်ချစ်စရာကောင်းတဲ့အဘာဝါမှန်ပါအဲ့ဒီလူကြီးဘုန်းကြီးတို့သိတတ်ရေနဲ့ရေကြကလည်းနေတက်တာကြတာညတက်တာကြတာဒီလူရှိတယ်ဘုန်းသိပါပါခင်ဗျာအေးတခါတော့ရေကြဟာဘယ်အချိန်ဆုံးဆိုတော့မနေ့လေးနာရီရေကြမနက်၄နာရီရေကြညချမ်းကာလရေအပြည့်မှာအိမ်တိုင်ကလေးကိုလေကလေးချေထားအိမ်မော်တက်ပြီးတော့ကြကြနန်းလာသားတော်သုံးဆောင်မောမောပန်းလို့ဇနီးမယဇနီးသားတွေကညတာပန်းဖြီးလို့မနက်ရေကြမှာတော့
ဟောဒီရေစုံမိအောင်ငါခတ်စောစောထပြီးတော့လိုက်ပါပဲတတိထပြီးတော့အိဋ္ဌာတတိထပြီးတော့အိဋ္ဌာလင်းရဲ့နောက်မိမှာအိမ်တိုင်နဲ့ကြိုးကလေးနဲ့အခြေသာမနဲ့ကြတော့အိယာဒါကနင်းနင်းနောက်ကျသွားဘုန်းကြီးပလင်နဲ့နောက်ကျတယ်ပေါ့နင်းနင်းလေးနောက်ကျနင်းနင်းလေးနောက်ကျတော့ရေကဆင်းနေပြီဟိုမှာရေဒီကျနေပြီမောင်ကြီးကမ်းရံထရေကျနေပြီမောင်ကြီးကမ်းရံထလို့ဇနီးတွေကတို့တော့အရေးကြီးအိယာကထပြီးတော့ဒါလည်းတက်ခလေးကပ်ပြီးတော့ရေကတော်တော်ဆင်းသွားတော့လေကမ်းနဲ့နှိပ်သွားအဲ့ဒါနဲ့ပြုံးဆိုလေပေါ်ခုန်ချပြီးတော့တအားလှော်ပြီးတော့ကြတဲ့ရေစုံဆင်းတာတဲ့သူ့လုံလန်းကိုသွားလို့တအားစုံပြီးတော့ရေစုံကိုလှော်ပြီးတော့ဆင်းနေလိုက်တာအဲ့ဒီလေနောက်မိချေထားတဲ့ကျိုးမဖြုတ်ဘူးဖြစ်ပေါ်လာတော့လည်းကျိုးမဖြုတ်ဘူးလေနောက်မိကျိုးကိုမဖြုတ်ဘူးတအားလှော်ပြီးတော့နေလိုက်တာဇတိကလည်းငါခင်မောင်းတော့ရေစုံမှာသွားပြီဆိုပြီးတော့တခါပြန်ပိတ်ပြီးတော့ဇတိကလည်းအိတ်ခါဟုတ်လူကလည်းပဲမိုးကမလင်းသေးတယ်တအားကြီးတွန်းတော်နေတာပဲရည်စည်းပါသူ့စီသွားတယ်ကြီးထဲနေတယ်အိတ်အောက်ပဲနေတယ်မှန်ပါเนาะမှန်ပါရည်စုံမှာသူ့လေပန်သွားတယ်လို့ထင်လို့လောင်းနေတာလေကအိတ်အောက်ပါပဲရှိသေးတယ်ကျိုးကတိုင်ကိုဂွင်ကြက်ကြက်ခြေထားတာမဟုတ်ဘူးရော့ရော့ခြေထားတာဆိုတော့ရည်ကြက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 ်တော့လေကနှိမ့်နေနှိမ့်နေတော့ဟိုကဂွင်ချောလေးကတိုင်ကနေရှော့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 ပြီးတော့အောက်ဆင်းပါမှန်ပါတပြည့်တပြည့်မိုးလည်းလင်းတော့ကြည့်လိုက်ပါတော့ရေကလည်းကုန်ပြီလက်သားပြေနဲ့ကြံတော့လင်းကြီးကအိတ်အောက်ကလက်သားပြေပေါ်မှာတင်းကြံနေတယ်တဲ့အဲ့ဒီကြတော့လော်စရာရေလည်းမရှိတော့ဘူးလက်သားပြေတက်ကြည့်နဲ့ထောင်ပြီးတော့အိမ်ပေါ်တက်ရခဲအောက်ဆေးရခဲသူ့လင်းထဲမှာဖြစ်နေတာအိမ်ပေါ်ကဒကမကလို့ကကြည့်လိုက်တော့အိတ်အောက်ကလူကြီးလင်းထဲမှာမယူသေးဘူးဟုတ်လားမှန်ပါအိမ်ပေါ်ပြတ်တဲ့ဘုလဲခဲ့ပြီးလေကားကမရှိဘူးအဲ့ဒါပဲလုပ်ကြတာဘယ်လိုလုပ်ရလဲအိမ်တိုင်းဖက်တယ်အိမ်တိုင်းဖက်တယ်ဒါကထုတ်ကြော်ဆိုရင်အိမ်တိုင်းပဲဖက်တယ်ပါเนาะအဲ့ဒီလူကြီးလက်သားပြင်းထဲမှာလေကြီးတင်းနေတာမိမကအိမ်ပေါ်ကနေထမင်းပို့ရတယ်လေထဲကိုဟုတ်လားအိမ်တိုင်းဖက်တယ်လို့ရှိရင်အဲ့ဒီတိုင်လေးကဝလုံးလေးတွေလက်မောင်းလောက်ရှိတဲ့ဝလုံးလေးတွေတိုင်ထူတတ်တာရေထဲစိတ်ထားတာကကြာပြီဖက်တဲ့လည်းမကြမ်းနဲ့အကုန်ပြူတတ်လို့အိမ်မှာပြိနေတယ်မှန်ပါဟောဒီလိုပရိသတ်သဘောပေါက်ဖို့ကလှော်တော့လှော်တယ်နောက်ပြီးကကြိုးမပြုတ်ဘဲနဲ့လှော်တာအိမ်အောက်ကမထွက်နိုင်ဘူးဒါပြောတာမှန်ပါဗျာလှော်တော့လှော်တယ်နောက်ပြီးကြိုးမပြုတ်ဘဲနဲ့လှော်ကြသူတွေအိမ်အောက်ကမထွက်ဘူးညိုသဘောပေါက်ပါလားမှန်တော့ပါပါခဲ့ဒါကသွန်းတော်ကြီးနောင်မီကျိုးဖြုတ်ပြီးပလားမဖြုတ်ပါသေးပါဗျာတချောင်းကြီးတချောင်းချီတော့ပဲဒါကကျူလူကြီးကဖြုတ်ပြီးလားဖြုတ်ပါသေးပါဘူးမဖြုတ်ပါသေးဘူးအမေအိမ်အောက်ကဘယ်တော့မှမထွက်ပါဘူးနော်မှန်ပါဗျာသူမရှိသူမရှိသူမရှိသူကြီးလုံးမနေနဲ့ငါမရှိလေးလေးထည့်လိုက်အောင်မှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာယောက်ျားမရှိမိန်းမမရှိနတ်မရှိမြမမရှိငရဲမရှိအဲ့ဒီမရှိတွေကြီးလျှောက်လုံးနေငါမရှိဆိုတာတော့သူတို့ချန်တာမှန်ပါအဲ့ဒီမရှိဆရာတွေရဲ့ဝါဒမှာငါမရှိဆိုတာလေးတစ်ခုထည့်လိုက်ရင်ဘုန်းကြီးတို့ကျင်းတတ်ပါ့မလားမှန်ပါပါသဘောပေါက်ခဲ့လားမှန်ပါပါဗျာငရဲမရှိဘူးနတ်မရှိဘူးမြမမရှိဘူးနောက်လောကမရှိဘူးဖယားမရှိဘူးပြည့်စုံကဗုဒ္ဓမရှိဘူးယဟန်တာမရှိဘူးအဲ့ဒါတွေတော့မရှိမရှိကြီးပြောကြတယ်ငါမရှိဆိုတာလေးတခုတော့ထူထူတော့မထည့်ပြကြဘူးမှန်ပါမထည့်ကြပါဗျာငါမရှိဆိုတာမထည့်မိဘူးဆိုတာကဘာပြောတာလဲသက္ကာယဒိဋ္ဌိဆိုတဲ့အတ္တဒိဋ္ဌိကိုမဖြုတ်နိုင်ကြဘူးတဲ့ထူထူတော့ဟာယုံနံကိုသဘောပေါက်အောင်နှလုံးမသွင်းတော့အဲ့ဒီမှာအတ္တကမစင်ပြီးဖြစ်ခြင်းကြောင့်အတ္တဒိဋ္ဌိကမတန့်ရှင်းပြီးဖြစ်ခြင်းကြောင့်လူမရှိနတ်မရှိမြမမရှိခရဲမရှိဘာမရှိပဲပြောပြောငါမရှိဆိုတာတလုံးကိုအဲ့ဒီပုံကိုလေသဘောမပေါက်သေးသမျှတော့ငရဲလက်မခံတဲ့ပုံကိုရိနတ်မြမလက်မခံတဲ့ပုံကိုရိနတ်ဘဝလက်မခံတဲ့ပုံကိုရိငါရှိတယ်ဆိုတာလေးတခုတော့လက်ခံထားငါရှိတယ်ဆိုတာလေးတခုလက်ခံထားရင်အဲ့ဒါပဲကျိုးမဖြုတ်ပဲလေလေတော်သူလိုပဲတဲ့နေရာကမရွေ့ဘူးဘုရားပြိတ္တာများမှန်ပါဗျာ
မရှိဆိုတဲ့အချိန်မှာငါမရှိဆိုတဲ့ဥစ္စာလေးကိုသဘောပေါက်အောင်သူသူတို့နှလုံးသွင်းကြသမ်းပါလို့ဘုန်းကြီးတို့ကတိုင်တော်လာမှန်ပါဗျာဟုတ်ပါလားမှန်ပါဗျာအေးဒါကြောင့်မို့လို့ဒိဋ္ဌိပန္နနာပန္တယေတနာသောတိနာဝံချေလေးတနာသောတိနာဝံရှန်တနာတိဒုက္ခပမောက်စရိဒိဋ္ဌိပန္နနာပန္တယေတနာသောတိနာဝံချေလေးတဏ္ဏသောတိနာဝံရှန္တနာတိဒုက္ခပမောက္ခရေဒိဋ္ဌိဗန္ဒနာဗန္ဒာမိစ္ဆာဒိဋ္ဌိဒီဟုသောတန်ရောစဉ်ကျိုးပြင်းတုံလုံးခံထားရကုန်သောယေနရအကျေလူယောနပသတ္တဝအနန္တမမမြတို့သည်တဏ္ဏသောတိနာတဏ္ဏဒီဟုသောယေရှင်ကျော်မှာဝံရှေရိညောပါ၍နေကြလေကောင်း၏တဏ္ဏသောတိနာတဏ္ဏသီဝေယေရှင်ကျောမာတံတိတ္တိနှင့်ရုပ်၍နေကြလေကောင်း၏ဒိဋ္ဌိကြိုမဖြုတ်ဖဲနဲ့လှော်နေတဲ့ပုဂ္ဂိုလ်၏တဏ္ဏယေရှင်ကျောမာမြုပ်တယ်နဲ့ညောတယ်နဲ့ခံရတယ်တဲ့ဒိဋ္ဌိကြိုမဖြုတ်ဖဲနဲ့လင်လှော်တဲ့ပုဂ္ဂိုလ်၏ဟောဘက်ကံတို့ဘယ်တော့မှမရောက်ဘူးတဲ့တံတရာပြင်းချက်ပဲနဲ့မှမြုပ်တယ်နဲ့ညောတယ်နဲ့ဟုတ်ပါဗျာနောက်မိကကျိုးလေးဖြုတ်လိုက်ကြ။ဘာဖြုတ်อ่ะ။နောက်မိကကျိုးလေးဖြုတ်လိုက်ကြ။ဘယံမရှိ၊နတ်ပြည်မရှိ၊ဗြဟ္မပြည်မရှိဆိုတာဒီကိုယူခြင်းလဲယူမယူခြင်းလဲနေ။ငါမရှိဆိုတာလေးတခုတော့ကြာကြာနန်းနာနှလုံးသွင်းလိုက်ကြသမ်းပါ။မှန်ပါဗျာ။ငါမရှိဆိုတဲ့သဘောလေးတခုကိုကြာကြာနန်းနာပေါက်အောင်နှလုံးသွင်းမိရင်အဲ့ဒီပုံကိုယ်လေးဟာကျေနပ်စရာဖြစ်ပါ။မှန်ပါဗျာ။ဟုတ်ကဲ့လား။မှန်ပါဗျာ။အဲ့ဒီလိုမှမဟုတ်ပဲနဲ့ငါမရှိဆိုတာမဟုတ်ပဲနဲ့ငါတယောက်သေးတာလည်းရှိတယ်ငါသည်ရှိတယ်ငါသည်သာလည်းရှိငရဲသည်နတ်သည်မရှိတာလို့ဆိုရင်အဲ့ဒီပုံပုံကြီးပဲ့ကျိုးမဖြုတ်ဖဲနဲ့တအားလှောနေတယ်ရေစုံလည်းမမိရေစံလည်းမမိရေစုံရေစံမိခြင်းလည်းမိပေါ်လीဒီအိမ်အောက်ကတော့ဘယ်တော့မှထွက်ခွာနိုင်မှာမဟုတ်ဘူးထွက်နိုင်ပါဗျာဒါနာသောတင်နာဒါနာသည်ဟုသောရေရင်ကျော်မှအောင်ရှင်ရင်းမျိုးပါရင်နေကြလေကိုယ်တဏ္ဍောတိနာတဏ္ဍတိသောခြေရှင်ကြောင့်မှာပန္တိတံဒီနှင့်မျိုးရှိနေကြလေကောင်း၏တဏ္ဍောတိနာတဏ္ဍတိသောခြေရှင်ကြောင့်မှာအောင်ရှင်တံမျိုးပါရင်နေကြကုန်သောတဏ္ဍောတိနာတဏ္ဍတိသောခြေရှင်ကြောင့်မှာပန္တိတံတံနှင့်မျိုးရှိနေကြကုန်သောဒေထောဒိဋ္ဌိပန်ရောစဉ်ကျိုးဖြင့်တုံ့နှောင်ခံစားရသူလူရှင်အပေါင်းတို့သည်လူလက်ရှိတယ်ရှင်လက်ရှိတယ်လူရှင်အပေါင်းတို့သည်ဒုက္ခဒုက္ခအပေါင်းမှာအိအောက်ကမထွက်နိုင်တဲ့ဒုက္ခမျိုးတဲ့ပူဆူရသံသရကမထွက်ခွာနိုင်ကြတဲ့ခန္ဓာအိအောက်ကမထွက်ခွာနိုင်ကြတဲ့ဒုက္ခမျိုးမှနဗ္ဗမုစရေနဗ္ဗမုစံတိဘယ်လိုနည်းနဲ့မှလွတ်မြောက်နိုင်ခြင်းမရှိကြလေကောင်းသတည်မရှိဝါဒကိုယူတဲ့ပုဂ္ဂိုလ်တို့ကိုဘုန်းကြီးတို့ကအဲ့ဒီမရှိဝါဒကြီးစွန့်ပါလို့မဆိုလိုပါဘူးမရှိဝါဒတဲ့ကိုထပ်ပြီးတော့ဖြိကြပါအောင်အယံမရှိနာမရှိယမမရှိဘုရားမရှိယန္တမရှိနိဗ္ဗာန်မရှိသာဘာအဲ့ဒါစွန့်တယ်နဲ့စွန့်မစွန့်တယ်နဲ့အဲ့ဒီမရှိဝါဒတဲ့အာကောင်းပါအောင်တစ်ခုထက်ငါမရှိဟုတ်လားမှန်ပါဗျာအဲ့ဒါတခုကိုသေသေးချာချာသဘောပေါက်အောင်ထည့်လိုက်ရင်ဘုန်းကြီးတို့ကျင့်တာငါမရှိဆိုတာကိုသဘောပေါက်ထည့်ရင်အဲ့ဒီပုဂ္ဂိုလ်ဟာသက်ကာယဒိဋ္ဌိပြုတ်သွားတယ်ဆိုတာကိုပရိသတ်သိသိသာမှန်ပါဗျာနောက်တစ်မျိုးပြောတော့ငါမရှိဆိုတာကိုသဘောပေါက်ရင်အတ္တဒိဋ္ဌိပြုတ်သွားတယ်ပြုတ်သွားပါဗျာမိစ္ဆာဒိဋ္ဌိတရား62ပါးတို့သည်အတ္တဒိဋ္ဌိကိုကြည့်မှီ၍ဖြစ်တာမှန်ပါဧသာဒိဋ္ဌိ62ပါးတို့သည်ဘာကိုမှီဖြစ်အတ္တဒိဋ္ဌိကိုမှီဖြစ်ပါဗျာနောက်တစ်မျိုးမိစ္ဆာဒိဋ္ဌိ62ပါးတို့သည်သက္ကာယဒိဋ္ဌိကိုမှီဖြစ်တယ်မှန်ပါဗျာဘာမှီဖြစ်သက္ကာယဒိဋ္ဌိကိုမှီဖြစ်ပါဗျာဒီအကြောင်းအရာများကိုဘုန်းကြီးတော်စိတ်ဓာတ်ပန်ရုပ်ထဲမှာရည်ရည်လည်လည်ပြောထားခဲ့မှန်ပါဗျာဘာပါလုံးစုံကုန်မှာတွာသတ္တိဒိဋ္ဌိကတိယ62ပါးသောမိစ္ဆာအယုတို့သည်သက္ကာယဒိဋ္ဌိငါရှိတယ်အတ္တရှိတယ်ဆိုသောသက္ကာယဒိဋ္ဌိကိုနေတာယအမိယ၏
ဩဘေဇံတိဖြစ်ပေါ်၍လာကြလေကောင်ဤမိဒ္ဓတိတိ162ပါးသက္ကာယတိတိကိုအမိရ၍ဖြစ်လာကြတယ်သက္ကာယတိတိယသတ္တိသက္ကာယတိတိရှိမှဆိုရင်ဓာတောသတ္တိတိတိကတိယတို့62ပါးသောမိစ္ဆာအယုတို့သည်ဩဘေဇံတိဖြစ်ကြလေကောင်ဤသက္ကာယတိတိယအတ္တိသက္ကာယတိတိမရှိကြဘူးဆိုရင်တာတော်သတိဒိဋ္ဌိကတိယတို့62ပါးသောမိစ္ဆာအယုတို့သည်နဥပ္ပိသန္တိဘယ်လိုနည်းနဲ့မှဖြစ်ပေါ်ခြင်းမရှိကြလေကောင်းသတည်းအာသာသုအာသာကောဣတိဓတ္တသုတ်တံမှာဘုန်းကြီးတို့ဒီကြောင်းဟောခဲ့တယ်ဟုတ်သက္ကာယဒိဋ္ဌိသာရှိနေခြင်းမိစ္ဆာဒိဋ္ဌိ62ပါးရှိမယ်။အဲကံရဒိဋ္ဌိမရှိဘူးဆိုရင်တော့ဝိသဒိဋ္ဌိ62ပါးဟာအလိုလိုပြုတ်ပြီ။ဒိဋ္ဌိ62ပါးတို့ရဲ့ရေသောမြင့်ဟာသက္ကာယဒိဋ္ဌိပဲ။ဒိဋ္ဌိ62ပါးတို့ရဲ့ရေသောမြင့်ကြည့်ပြီးအတ္တဒိဋ္ဌိပဲ။ဟုတ်ပါလား။မှန်ပါဗျာ။အဲဒါကြောင့်ငရဲမရှိ၊နတ်မရှိ၊ဇမမရှိ၊ယူခြင်းလဲယူပါ။အဲဒါကိုတည်ပြီးတော့ဘုန်းကြီးတို့ကအရေးမဆိုးပါဘူး။ငါမရှိဆိုတာတခုတော့ထပ်ပြီးတော့ဖြစ်လိုက်ပါဦးဟုတ်ပါလားမှန်ပါဗျာကိုနကငရဲမရှိနတ်မရှိဇမမရှိနေမရှိဘုရားမရှိဘာမရှိကံမရှိအကုသိုလ်မရှိကုသိုလ်မရှိကုသိုလ်ရဲ့အကျိုးမရှိအကုသိုလ်ရဲ့အကျိုးမရှိအမေမရှိဘေးမရှိမရှိမရှိဆိုတာလေဘုန်းကြီးတို့ဟောခဲ့တာတခုမှန်ပါနတ္ထိကဝါဒ10ပါးဆိုတာပြောခဲ့မှန်ပါနတ္ထိဒိဏံလူရာအကျိုးမရှိဘူးနတ္တိရိတ်တံပူဇော်ပွဲပြီးလှုပ်တာအကျိုးမရှိဘူးနတ္တိဟုတ်တံလက်ဆောင်ကမ်းပြီးတော့လှူရမ်းလာအကျိုးမရှိဘူးနာတိဒုက္ခတာဒုက္ခတာနံကမ္မနံဘလံဝိပါကကုသိုလ်ကံတို့နဲ့ကုသိုလ်ကံတို့ရဲ့အကျိုးဆိုတာမရှိဘူးအကုသိုလ်ကံများနဲ့အကုသိုလ်ကံများရဲ့အကျိုးဆိုတာမရှိဘူးနတ္တိအယံလောကောတခြားလောကကတ္တဝါဒီဒီလောကလာကြတယ်ဆိုတာမရှိဘူးနာတိပရလောကောဒီလောကကသတ္တဝါတွေတခြားလောကသွားကြတယ်လို့လည်းမရှိဘူးနတ္တိမာတာအမေလည်းမရှိဘူးနတ္တိပိတာဖေးဆိုတာလည်းမရှိဘူးနာတိလောကေသမဏဗျမနာဖယပစ္စည်းကဗုဒ္ဓယဟန္တာဆိုတာလည်းမရှိဘူးလည်းမရှိဝါဒစကြ။အဲ့ဒါကအကျင့်ဖြန့်နေမိစ္ဆာဒိဋ္ဌိ62ပါးအကုန်ဖြစ်သွားတယ်တို့မြတ်များပြားတဲ့မိစ္ဆာဒိဋ္ဌိအယူတို့သည်သက္ကာယဒိဋ္ဌိပေါ်မှာအကုန်မှီးတယ်သက္ကာယဒိဋ္ဌိမကင်းသူတို့ကအဲ့ဒီ62ပါးသောဒိဋ္ဌိတို့သည်ဖြစ်ခွင့်ရှိကြတယ်တချို့လည်းပဲဖြစ်နေကြတယ်ဒီကနေ့ဘုန်းကြီးတို့မျက်မှောက်ရောက်နေတဲ့ပရိသတ်တွေကသက္ကာယဒိဋ္ဌိသာရှိခြင်းရှိမယ်ကိုယ်ကပြောခဲ့တဲ့အမေမရှိဖေမရှိဆိုတဲ့နတ္ထိကဝါဒတွေအုတ်စိတဝါဒတွေကတော့မရှိကြဘူးဗျာမှန်ပါမရှိကြပါဘူးခင်ဗျာယုံနာတပတ်ကိုပိုင်းမင်းနေတဲ့သဘောမပေါက်သေးလို့ငါရှိနေတယ်လို့ငါရှိနေတယ်ဆိုတော့အယူဆလေးကြံ့ကြံ့ကြံ့နေတယ်။ငရဲမရှိနတ်မရှိမြမမရှိဆိုတော့ဒီလိုအယူဆတွေကတော့ဘုန်းကြီးတို့ပြိဿကင်းကြတာကံကောင်းပြီလေ။နော်။မှန်ပါဗျာ။ဒါပေမဲ့တို့ဒိဋ္ဌိတွေအကုန်လွတ်ပြီ။တော့ဘယ်တော့မှဒိဋ္ဌိညာပြန်မဖြစ်တော့ဘူးလို့ဒီလိုတော့မတွေ့ဘူး။မှန်ပါ။သက်သာရဒိဋ္ဌိကိုအကျွတ်မဲ့မပင်နိုင်သေးသမျှတော့အချမ်းအကြဒိဋ္ဌိအလုံးဟာဖြစ်ခွင့်ရှိနေကြတယ်လို့ဒီလိုသဘောချပါမှန်ပါဗျာဒါကြောင့်ဘုန်းကြီးပြောခဲ့တာကဟောဒီပါဏာတိမင်းကြီးရဲ့မရှိဝါဒကိုပါဠိတော်ကပြောတော့သုံးခုနော်မှန်ပါပါဠိတော်ကပြောတယ်ပါဏာတိမင်းကြီးရဲ့မရှိဝါဒဒီသုံးခုတစ်ကဘာမရှိတာနောက်ဘဝမရှိတာနတ္တိပရောလောကောဓမ္မလောကနောက်ဘဝမရှိဘူးပါရတိမင်းကြီးယူဆနောက်ပြီးတော့မရဲမရှိပါနတ္တိသတ္တံဩပပါတိကတူတူလေးပြောရင်ဥပပတ္တဝါမရှိဘူးတဲ့ဥပပတ္တဝါဆိုတာကမိခင်ဝမ်းနဲ့လည်းမကိရဥခွန်နဲ့လည်းမကိရယင်ကြည်သတိလည်းမမီရဖွာကနဲ့ကိုတင်ရှာပေါ်လာတဲ့တ္တဝါတွေကိုဥပပတ္တဝါဩပပါတိကတ္တဝါထိုဩပပါတိကတ္တဝါဆိုပြီးကငရဲ့ပိတ္တနတ်မြမာနော်မှန်ပါဗျာနတ္တိသတ္တံဩပပါတိကဥပပတ္တဝါမရှိဘူးဆိုတာဟာ
ငရဲမရှိဘူးပိတ္တာမရှိဘူးနတ်မရှိဘူးဗြဟ္မာမရှိဘူးဆိုတဲ့ဝါဒမှန်ပါနာတိတန္တဩပါပါတိကကိုတင်ရှားဘောဂနဲ့ပေါ်ကြတဲ့ဥပပသတ္တဝံဆိုတာမရှိဘူးနှစ်နောက်တခါနတ္တိသုကတဒုက္ကတနံကမ္မနံဖလံဝိပါကောကောင်းစွာပြုတတ်သောကံတရားတို့နှင့်ကံတရားတို့၏အကျိုးဆိုတာမရှိဘူးမကောင်းသဖြင့်ပြုတတ်တဲ့ကံတရားနဲ့တို့ကံတရားတို့ရဲ့အကျိုးဆိုတာမရှိဘူး။ဘုန်းကြီးတို့ပရိသတ်နားလည်ထားတာကကုသိုလ်အကုသိုလ်လည်းမရှိဘူး။ကုသိုလ်အကုသိုလ်ရဲ့အကျိုးလည်းရှိဘူး။တိကဘဝတစ်ပါးမရှိဘူး။နှစ်ကဥပပသတ္တဝါမရှိဘူး။သုံးကကုသိုလ်အကုသိုလ်မရှိဘူး။ဟုတ်လား။မှန်ပါဗျာ။ဘာယတိမင်းကြီးရဲ့မရှိပါကအဲ့ဒီမရှိဝါဒထက်ပို့ပြီးတော့ကြည်ကြည်ပြန့်ပြန့်နားလည်ဖို့ရဆိုရင်ခုနကပြောခဲ့တယ်မရှိဝါဒ10ချက်နတ္ထိကဝါဒ10ချက်ဟုတ်လားဒီတော့ဒီကိလောကကမရှိမရှိဘာမရှိဒါမရှိဆိုရင်မရှိဝါဒကတော်တော်လားအဲ့ဒါဒီပယ်ခြင်းလဲပယ်မပယ်ခြင်းလဲဒီဘုန်းကြီးတို့ကဟုတ်လားအတောင်ပြည်လဲဦးမရှိဝါဒကတော့ထုံးတော့မှန်ပါအရာမရှိနတ်မရှိပြမမရှိဆိုတဲ့ဝါဒတွေတဲ့ကိုအကောင်းကောင်းပို့ဖြည့်ပေးလိုက်မှန်ပါငါမရှိဆိုတာလေးထည့်လိုက်ကြပါမှန်ပါကောင်းလားကောင်းပါဗျာငါမရှိဆိုတာလေးထည့်ပြီးအောင်ထည့်လိုက်ကြပါငါမရှိဆိုတာလေးကိုထည့်ပြီးငါမရှိဆိုတာကိုသဘောပေါက်အောင်အလုလုကြည့်လိုက်ကြစမ်းပါမှန်ပါဟုတ်လားမှန်ပါငါမရှိဆိုတာကိုသဘောပေါက်အောင်လှုပ်လှုပ်ကြည့်လိုက်တယ်တကယ့်ကိုပဲငါဆိုတာမရှိဘူးလို့သဘောလေးကြတော့ခုနကမရှိမရှိသမားကြီးဘယ်လိုဖြစ်ပါ့မလဲအကုန်လုံးအရှိကြီးပြန်ဖြစ်လာအကုန်မရှိပြန်ဖြစ်သွားငါရဲ့မရှိနတ်မရှိဒီမှာမရှိဆိုတဲ့ပုဂ္ဂိုလ်ငါမရှိဆိုတာလေးတစ်ခုထည့်လိုက်ရင်ဟာငါရဲ့မရှိတယ်နတ်လည်းရှိတယ်မြတ်မာလည်းရှိတယ်ဖယားရှိတယ်ယဟန္တာရှိတယ်အမေရှိတယ်ဖေရှိတယ်ကုသိုလ်ရှိတယ်အကုသိုလ်ရှိတယ်နောက်ဘဝရှိတယ်အဲ့ဒီလိုမရှိဝါဒတွေပြောင်းဝင်လာနေတယ်။ပြန်ပေါ်လာမှာပါခင်ဗျာ။အေးမရှိဝါဒတစ်လုံးကိုသဘောပေါက်တယ်။ကျန်တာတွေအရှိဘက်ကအကုန်လုံးသဘောကျလာနေတယ်။နော်။အာခင်ဗျာ။အေးအဲ့ဒီတော့ဘုန်းကြီးတို့ပရိသတ်များမရှိဝါဒတွေကိုဘုန်းကြီးတို့ကငါမရှိဆိုတာလေးတစ်ခုတော့ထည့်ပါလို့တိုက်တွန်းခဲ့ပါတယ်။မှန်ပါခင်ဗျာ။ငါမရှိဆိုတာလေးကိုထည့်လိုက်ခြင်းဖြင့်ဘာအကျိုးကျေးဇူးများသွားတော့ဆိုတော့အိမ်တိုင်းမှာခြေထားတဲ့ပဲ့ကြိုးလေးချုပ်ပြီးတော့လှော်လိုက်တာဟုတ်လားမှန်ပါဗျာအိမ်ရဲ့တိုင်ခြေမှာခြေပတ်ထားတဲ့ပဲ့ကြိုးလေးကိုဖြုတ်ပြီးတော့အဲ့ဒါလော်တာနဲ့တူတယ်ငါမရှိဘူးနော်မှန်ပါအဲ့ဒီလိုမှမဟုတ်ခဲ့ရင်တဲ့အချမ်းအချမ်းအရာဝတ္ထုတွေကိုတော့မရှိလို့ဘယ်လိုပဲဆိုနေတယ်ငါရှိနေတယ်လို့ဆိုနေတာညတော့ပဲ့ကြိုးမဖြုတ်ပဲနဲ့လှီလော်နေတဲ့ပုဂ္ဂိုလ်လိုပဲဘုရားကံဘယ်တော့မရဘူးမှန်ပါပါဗျာမိစ္ဆာတိတိကျိုးနဲ့အတုံနှောင်းခံတတ်ရတဲ့ပုဂ္ဂိုလ်တို့သည်သံဃာခကြီးကေကမလောင်မြောက်နိုင်ကြပါဘူးဒိဋ္ဌိကျိုးနဲ့တုံနှောင်းခံတတ်ရတဲ့ပုဂ္ဂိုလ်တို့သည်သံဃာရည်ရင်ကြောင့်မျောတယ်လေမြုပ်တယ်လေနဲ့ဒုက္ခနယ်ကမထွက်မြောက်နိုင်ဘူးခန္ဓာအိမ်အောက်ကမလွတ်မြောက်နိုင်ကြဘူးတဲ့ဟုတ်လားမှန်ပါဗျာဒီတော့ငါမရှိဆိုတာကိုတို့ဘယ်လိုလုပ်မလဲဆိုရင်တစ်ချက်ထည့်မှန်သင်္ခါရဝသင်္ခါရေဝိပဿနာတိဒါပဲမှန်ပါခင်ဗျာသင်္ခါရဝသင်္ခါရေဝိပဿနာတိဒါကတော့ဒီပါဠိအလွတ်ရပြီထင်တယ်ဘုန်းကြီးတို့ဥပဒနာဟောဒီပါဠိအမြဲတမ်းထက်မှန်ပါသင်္ခါရဝသင်္ခါရေဝိပဿနာတိသင်္ခါရဝသင်္ခါရေဝိပဿနာတိသင်္ခါရဝကကတ္တသင်္ခါရေဆိုတာကကံပုတ်ဝိပဿနာတိဆိုရင်ကကရိယာပုတ်သင်္ခါရဝသင်္ခါရတယံဒုက္ခပင်လည်းခြင်းဝိပဿနာရှုတယ်ဆိုတာဘယ်သူရှုတယ်လဲရှုဘူးကတ္တရှာရဲ့ရှုသူကတ္တမရှိဘူးဘယ်သူကိုရှုတာမှလိမ့်မလဲလို့အရှုခံကံကိုပုတ်ကိုအနေနဲ့ရှာအရှုခံလဲကံတရားတဲ့မှာအရှုခံဟောဒီကံမပုတ်မှာပုတ်ကိုမရှိဘူးအရှုခံဘက်ကလည်းပုဂ္ဂိုလ်မရှိရှုသူကတ္တလည်းပုဂ္ဂိုလ်မရှိတယကိုကပါလဲသင်္ခါရဝသင်္ခါရတရားဒုက္ခပင်လည်းယသင်္ခါရိသင်္ခါရတရားတို့ကိုနှစ်ဖက်စလုံးမှာ၃ညမှန်ပါ
ရှုတဲ့ဘက်မှာလဲပုံညာအရှုခံဘက်မှာလဲပုံညာပါခင်ဗျာတစ်ဖက်စလုံးသုံးညတ်ဖြစ်နေရင်အဲ့ဒီမှာရှင်းသွားပြီငါမရှိဘူးဟုတ်လားမှန်ပါဗျာသင်္ကာရဝသင်္ကာရတရားတို့ကဘယ်လဲယသင်္ကာရေသင်္ကာရတရားတို့ကိုငရဲမရှိနတ်မရှိလို့ဒီလိုလုံနေမဲ့အစဩငရဲနဲ့နတ်တွေတော့မရှိဘူးဘာရှိသင်္ခါရတရားတွေရှိတယ်လူတွေနတ်တွေမရှိဘူးလို့ဆိုနေမဲ့အစဩသင်္ခါရတရားတွေကရှိတရားရှုနေတာကလည်းသင်္ခါရတရားအရှုခံကလည်းသင်္ခါရတရားနတ်ဘက်စလုံးမှာသင်္ခါရတရားတစ်ခုကသင်္ခါရတရားတစ်ခုကိုရှုတာသင်္ခတတရားတစ်ခုကသင်္ခတတရားတစ်ခုကိုရှုနေတာအဲ့ဒီသင်္ခါရတွေသင်္ခတတွေထဲမှာအတ္တရဲ့လို့မရှိဘူးလို့အတ္တမှာစိတ်သုံးသွားပြီးလို့သဘောကျခဲ့ပြီဘုရားပြိတ္တိငါမရှိဆိုတဲ့ကမ္မထံသေးသေးချာချာပေါက်မှန်ပါခင်ဗျာသုံညမိတံအတ္တိနဝအတ္တနိယေနဝဣဒံနာမရူပံဣနံယုတ်တယနပ္ပအပေါင်းတိအတ္တိနဝအတ္တမလကောအတ္တနိယေနဝငါဤဥစ္စာလို့ဆိုရသည်အတ္တနိယမလကောငါငါဥစ္စာသာဟံအတ္တံအတ္တနိယဘာမှလို့ပြောတော့ငါငါဥစ္စာအတ္တိနဝအတ္တဆိုသောငါမလကောအတ္တနိယနဝငါဥစ္စာဆိုသောအတ္တနိယမလကောသုံးညာမရှိလုံးလုံးစိတ်သုံး၍နေခဲ့ပါပေ၏နှစ်ဖက်လုံးရှုနေတဲ့ဝရိယသတိသမารိပညာသင်္ကာရတရားတွေထဲမှာလည်းငါငါဥစ္စာမရှိဘူးမရှိပါဘူးခင်ဗျာအရှုခံယုံနံတွေထဲမှာလည်းပြေငါငါဥစ္စာမရှိပါဘူးခင်ဗျာအဲ့ဒါကြောင့်သုံးညမိဓမ္မဒိနဝအတ္တနိယေနဝဣဒံနာမရူပံဣနယုတယနပ္ပအပေါင်းတိအတ္တိနဝအတ္တမလည်းပဲသုံးညစိတ်သုံးနေတဲ့သုံးညတရားတွေအတ္တနိနဝငါဥစ္စာလို့စုတ်ကင်စရာအញ្ញဝတ္ထုမှာလည်းပဲသုံးညစိတ်သုံးနေတော့သုံးညစိတ်သုံးနေတော့သုံးညတရားတွေငါဥစ္စာလို့လည်းစုတ်ကင်စရာမရှိလို့သုံးညငါလို့လည်းပဲပုဂ္ဂိုလ်ကိုဖော်ထုတ်စရာမရှိလို့သုံးညပါဗျာအဲ့ဒီသုံးညကိုသဘောကျခဲ့ပြီထိုပုဂ္ဂိုလ်ဟာဘာလဲတော့ငါမရှိငါဥစ္စာမရှိလို့နှစ်ဘက်သဘောပေါက်တယ်ဘောကြီးတို့ပရိသတ်ကြီးပဲ့ဂျူလီဖြုတ်ပြီးတော့သေးသေးချာချာပြုတ်တူပါပါလှော်သွားပြီတဲ့ဟိုဘက်ကဘူးတိမကြခင်တက်ပါ့မယ်မှန်ပါဗျာဣဒံနာမရူပိနယတယနပပေါင်းတိအတ္တိနာဝအတ္တမလကောအတ္တနိယနာဝအတ္တနိယမလကောငါငါဥစ္စာမသုံးညာမရှိလုံးလုံးစိတ်သုံးရင်နေခဲ့ပါပြီတော့ဤတသမတို့ကြောင့်သင်္ခါရဝသင်္ခါရတယံဒုက္ခပဲလည်းယင်အတ္တမပါသင်္ခါရတယံဒုက္ခပဲလည်းယင်သင်္ခါရေအတ္တမရှိတဲ့သင်္ခါရတယံတို့သောဝိပါသန္တိကောင်းစွာမသွေရှုမှတ်၍နေကြလေကုန်တည်းအနာတိတံဘဝစကံဝိတံကာရကဝေရကံနိစ္စာဒုက္ခသုပတိသုံညံပပေပုဏ္ဏပုဏ္ဏံအနာတိတံဘဝစကံဝိတကာရကဝေရကံနိစ္စာဒုက္ခသုပတိသုံညံပပေပုဏ္ဏပုဏ္ဏံဣဒံဘဝစကံဘဝမြံမြံဒုက္ခဆောင်လျက်အခေါင်ရှိကြသန္တရပဲယုံဤဆက်ဝန်းသည်အနာရီအနာရီဝဒကဘကဘာစရှာလဲရတရားပိုင်ပိုင်မရှိနိုင်လေသွားတကားအစရှာလို့တော့မရဘယ်တော့ကတတဝစသလေတတဝအစကိုရှာမနေနဲ့ယုံနိုင်အစကိုသာရှာတတဝစရှာမနေနဲ့ယုံနိုင်အစကိုရှာမှန်ပါဗျာတတဝစသာရှာမယ်ဆိုရင်တော့ဣဒံဘဝစေကံဘဝမြတ်ညာဒုက္ခဆောင်လည်းရဲ့အခေါင်ရှိကြံသံသရပဲယုံဤဆက်ဝဉ္ကြီးဒီကအနာဒီအနာဒီဝတာကဘကဘာစရှာလဲရစရာပိုင်ပိုင်မရှိနိုင်လေသောရကဝိတ္တကာရကဝေရကံသူပြုစီမံကတ္တပုခံစံဟုကံဝိတ္တကာရကဝေရကံသူပြုစီမံသူခံစံဟုပြုသူခံသူတဲ့မရှိဘူးမရှိပါဘူးခင်ဗျပြုလို့သူရှိပါဗျာယူလို့ခံရသူမရှိပါဗျာအေးခံစားသူမရှိပါဗျာသူပြုစီမံသူခံစားဟုနောက်တစ်မျိုးပြောရင်ဖန်ဆင်းသူနဲ့ဖန်ဆင်းခံရသူမရှိပါဗျာ
เอวิตการะกาวิเรกังทุปิสีมังทุกขังสังหุสุยังอัตตมยังอลยิงกิงเกลิสวะระกาปิตุเนขันตุปันสินตุเนปันสินขันยะตุขันษาโพฉะเปเลตุเนขันษายะตุมะชิเอราตุญญาทุปิสีมังทุกขังสังหุสุยังอัตตมยังอลยิงกิงเกลิสวะระกาทุปิสีมังทุกขังสังหุဆိုရင်အတ္တမယအလယင်ကင်းခဲ့လေစွာတကဝိတကာရကဝိရကံသူပြုစီမံဒုက္ခံသောဆိုရင်အတ္တမယအလယင်ကင်းခဲ့လေစွာတကနိစ္စဒုက္ခသုဘတိဟိတို့တက်လိုက်ပါခုနကဘာစိတ်တာလဲဆိုတော့ကာရကနဲ့ဝိရကမှာစိတ်တယ်ကာရကဝိရကကာရကဆိုတာပြုလို့သူဝိရကကခံစားတာကာရကဝိရကစိတ်သုံးတဲ့သဘောတာတစ်ပိုက်မှန်ပါနောက်တစ်ပိုက်ကာရကဝိရကမရှိတဲ့ဒီသင်္ခါရထဲမှာဘာတွေစိတ်သုံးလို့နိစ္စဒုက္ခသုဘတေဟိနိစ္စဒုက္ခသုဘအတ္တဘယ်နှမျိုးလဲ၄မျိုးပါဗျာအေးရှုခွအဲ့ဒီဒီတက်နော်မှန်ပါဗျာနိစ္စဒုက္ခသုဘတေဟိနိစ္စဒုက္ခသုဘတေဟိမြဲယံအချက်ချမ်းသာကွက်နှင့်နှစ်သက်ဖွယ်နော်အဲ့ဒါသုဘမှန်ပါနေသဒုက္ခသုဘအတ္တနေသဒုက္ခသုဘတေဟိမြေယံအချက်ချမ်းသာခွဲ့နဲ့နှစ်သက်ဖွယ်နော်သုပိုင်သောသဘောတို့မှာသုပိုင်သောသဘောတို့မှာအတ္တအတ္တမြေယံအချက်ချမ်းသာခွဲ့နဲ့နှစ်သက်ဖွယ်နော်သုပိုင်သောသဘောတို့မှာလဲသုံးညာမရှိလုံးလုံးစိတ်သုံး၍နေခဲ့ပါပြီတော့ဒီတကားဩသုံးညဆိုတာဒုဝိသရဲ့သဘောပေါက်ဖို့နှစ်ချက်ဗျမှန်ပါကာရကဝေဒကမှစိတ်သုံးတယ်ဒီလိုလဲရှုပါမှန်ပါနေသာဒုက္ခသုဘအတ္တဤလေးခုသောသဘောတို့မှလည်းစိတ်သုံးတယ်မှန်ပါအဲ့ဒီလိုရှုလိုက်ကာရကဝေဒကမှစိတ်သုံးတယ်လို့ရှုရင်အတ္တဒိဋ္ဌိကင်းသွားတယ်မှန်ပါဒိဋ္ဌိဆိုတဲ့အယူမှားတွေအကုန်ကင်းသွားတယ်ကျောက်သွားပါဗျာနော်မှန်ပါကာရကပြုလုပ်ဖန်ဆင်းသူဝေရကဆိုတာကခံစားသူကာရကဝေရကမှာကင်းနေဆိုရင်အတ္တဒိဋ္ဌိပြုတ်ပြီအတ္တဒိဋ္ဌိပြုတ်ရင်ဒိဋ္ဌိ62ပါးကုန်ပါဘူးပြုတ်ပါပါခင်ဗျာအေးနေသာမစိတ်သုံးနေဒုက္ခမှာစိတ်သုံးနေသူ့ဘာမှာစိတ်သုံးနေအတ္တမှာစိတ်သုံးနေလို့အတ္တကိုဒီနေညာတယုတ်ခေါ်တော့အစိုးတရဖြစ်တယ်လို့ဒီဘက်မှာဒီလိုတယုတ်ခေါ်လာမှန်ပါခုနကရှေ့ပိုင်းနဲ့ခြားနာပေါ့နိစ္စဒုက္ခသုဘအတ္တသဘောမှာစိတ်သုံးတယ်လို့ရှုနိုင်တဲ့ပုဂ္ဂိုလ်ဒီနိစ္စမှာစိတ်တယ်လို့ရှုရင်မာနကင်းတယ်ဒုက္ခမှာစိတ်တယ်လို့ရှုရင်ရာဂကင်းတယ်သုဘမှာစိတ်သုံးတယ်လို့ရှုရင်အဲ့ဒါလည်းပဲရာဂကင်းတယ်ဒုက္ခနဲ့သုဘမှာကင်းတယ်စိတ်သုံးနေရှုတာကတဏှာရာဂကိုကင်းกว่าစေတယ်မှန်ပါဟုတ်လားမှန်ပါဗျာဒုက္ခသုဘဆိုတာတဏှာရဲ့အာရုံပဲမှန်ပါဒုက္ခမှလည်းစိတ်တယ်၊သုဘမှလည်းစိတ်တယ်ဆိုရင်တဏှာကိုကင်းပွားစေခဲ့တယ်။ဟေးအစိုးရသဘောမှကင်းပွားတယ်ဆိုရင်တဲ့အဲ့ဒါကဒိဋ္ဌိကိုအကျွမ်းမဲ့ရှင်းစေခဲ့တယ်။ချုပ်လိုက်ရင်တဏှာမာနဒိဋ္ဌိဟုတ်လား။မှန်ပါဗျာ။နေသာဒုက္ခသုဘတေဟိမြေယံအချက်ချမ်းသာကွနဲ့နှစ်တန်ဖွယ်သောစုပိုင်းသောသဘောတို့မှလည်းပုံဉဏ်မရှိလုံးလုံးစိတ်သုံး၍နေခဲ့ပါပြီတော့ဒီတကားဣတိဣသောပုဏ္ဏပုဏ္ဏတဏိတရေတဏ္ဏနဲ့မြမကစိစွဲထတ်တလေးလေးသာလျင်တဏိတရေတဏ္ဏနဲ့မြမကစိစွဲအတုရမှာတရက်လောက်ဓမ္မနဲ့လောက်ခုနှစ်ရက်လောက်တလလောက်အဲ့ဒါလောက်မဟုတ်ပါဘူးတဲ့မဟုတ်ပါဘူးခင်ဗျာတဏိတရေတဏ္ဏနဲ့မြမကစိစွဲထတ်တလေးလေးသာလျင်ဘာသိပသိယစိတ်ကြံမြင့်မြင့်ဒိဋ္ဌံမြင့်မြင့်နိဗ္ဗာန်ပွင့်အောင်မလေးပုံသေးရှူစားသင်ပါပြီတော့တည်းအားလူအားလူအားလူပါပဲဤအပိုင်းဖြင့်ဘုန်းကြီးတို့ပရိသတ်တို့မှတ်သားတို့မရှိမရှိဆိုတဲ့ဝါဒတည်းဘာထပ်ပြီးတော့ဖြည့်ပေးရမလဲငါမရှိတော့ထပ်သေးရမှာငါမရှိဆိုတဲ့ပုံညတ္တသဘောကိုထပ်ဖြည့်ပေးလိုက်ပါငါမရှိဆိုတဲ့တုံညတသဘောကိုထိုသူတို့အတွက်ဖြစ်ပြလိုက်ရင်ငရဲရှိမရှိဟောနေလို့မလုံးဘူး။မှန်ပါဗျာ
နတ်ပြန်မှာရှိမရှိဟောနေဖို့မလိုဘူးငါမရှိဆိုတာလေးတလုံးကိုသဘောပေါက်တယ်ကျန်တာတွေအလိုလိုဟောပြီးတာဖြစ်သွားမှန်ပါဗျာငါမရှိတလုံးလားသူတို့မရှိတာကျန်တာတွေတော့မရှိကြီးလောက်ကြတယ်မှန်ပါဟုတ်လားလုံးနေကြငါမရှိတခုတော့သူတို့ကခြံထားတယ်ငါမရှိဆိုတာလေးခြံထားကြီးမင်းကပြောသလိုပဲအဲ့ဒါမရှိကမ္မနဲ့ရှိတယ်လူကြီးငိုသလိုငိုရမယ်မှန်ပါဗျာပဲ့ကျို့မပြုတ်ပဲနဲ့ဟဲ့လားရေကြစုံမယ်ဆိုတဲ့လူလိုပဲအေးအောက်ကမထွက်ခွာနိုင်ဘူးဟုတ်လားမှန်ပါတို့ကြောင့်ငါမရှိဆိုတာလေးတော့ပိုက်အောင်ထည့်လိုက်ပါပါရတိမင်းတရားကြီးရဲ့မရှိဝါဒတဲ့မှာငါမရှိဆိုတဲ့သက္ကာယဒိဋ္ဌိဖြုတ်ခန်းသင်္ခါရတရားတစ်ခုကသင်္ခါရတရားတစ်ခုကိုရှုပါတယ်လို့ဆိုရင်ငါမရှိဆိုတော့သက္ကာယဒိဋ္ဌိဖြုတ်ခန်းဟာဒီမှာလုံလောက်သွားတယ်အဲ့ဒီကနေတဏ္ဍမာနဒိဋ္ဌိအကျွမ်းမဲ့ကုန်ဖို့ရန်တော့နေစာဒုက္ခသုပါအတ္တဤလေးမျိုးသောသဘောမှလည်းပဲစိတ်သုံးနေတယ်လို့ထပ်ရှုရင်တဏ္ဍမာနဒိဋ္ဌိကုန်ပြီဟုတ်လားမှန်ပါအဲ့ဒီအခါကျတော့ဒုပုဂ္ဂိုလ်မှာကိလေသာလည်းမရှိခန္ဓာလည်းမရှိကိလေသာမရှိတာကိုကိလေသာပရိနိဗ္ဗာန်ခန္ဓာမရှိတဲ့အခါကျတော့ခန္ဓာပရိနိဗ္ဗာန်သောသူသည်ပြိနိဗ္ဗာန်နှစ်ပါးကိုဤကံရမယ်မရှိကမ္မထံကိုဒီလိုကြိုးပါမှန်ပါဟုတ်လားမှန်ပါအဲဒီလိုဆိုရင်ပါရတိမင်းတရားကြီးအတွက်ဘုန်းကြီးတို့ဟောရမယ်တရားဟာဒါအခြေခံတာပဲရှင်ကုမာရကတ္တပမထေရကဘာဟောမလဲဆိုတာကိုဆက်ကြည့်အောင်မနေ့ကပရိသတ်တွေစုံထားနော်မှန်ပါပရိသတ်တွေစုံထားပြီတချို့လည်းပဲလက်အုပ်ကြီးရှစ်ခုနှုတ်ဆက်ထိုင်လိုက်တယ်ရုပ်ကလည်းပဲဘုရားရှင်ကိုယ်တော်မြတ်ကိုရှ िख ိုးယုံရှ िख ိုးပြီးတော့ထိုင်လိုက်ရုပ်ကလည်းမတ္တကလက်အုပ်ကြီးယုံကြီးပြီးတော့ထိုင်လိုက်ရုပ်ကလည်းကိုယ်နာမည်လေးအော်ပြော့ပြီးတော့ထိုင်လိုက်ရုပ်လည်းကြောင်းနဲ့မောင်းနဲ့ကခတ်ကုတ်ကုတ်ပဲအသာထိုင်လိုက်ကြတယ်ဘာယတိမင်းနေရာကြီးကလည်းရှင်မြတ်ကျမ်းမာရေးလားနေကောင်းရေးလားဘယ်သူကခကြီးထွက်ခဲ့တာလဲရှင်ဘုရားတို့ညှော်လိုက်ရတာကြာပြီဘုမပေါ်လာတဲ့ဘာညာသံမောဒတိယကထာဝန္တာဇာလေးတွေရွေးချယ်ပြီးတော့ပြောတယ်စိတ်แท้ကတော့ဝန္တာလို့လာတာမဟုတ်ဘူးပြောထားတယ်မင်းကပုရိသမဏောကုမာရကသဘောဒေတပြေကိပြမနာကပရိကိဘာလီအပြတ်တိပညာပိတိသမဏကုမာရကသဘောသည်မိုက်မဲကုန်သောဟောဒီဒေတပြမြို့သူမြို့သားလူအများတော်ကနောက်ဘဝရှိတယ်နောက်ဘဝရှိတယ်ဥပပတ္တဝါရှိတယ်ကုသိုလ်အကုသိုလ်ရှိတယ်ဆိုတော့အရှိတရားကိုမဟောကြားသေးမီငါသွားလိမ့်မှာပဲဒီလိုမဟုတ်လားမှန်ပါဗျာဒီကုမာရကတ္တဗဟာအရှိတရားကိုဟောမှာသူ့ရဲ့အရှိတရားမဟောကြားသေးခင်ငါဥအောင်သွားပြီးတော့ဝါဒတင်ပြီးတော့အနိုင်ယူလိုက်မယ်ဒီလိုလာခဲ့တာအမှားပါဗျာအဲ့ဒါကြောင့်နှုတ်ထွက်စကားကချိုးချိုးသားသားပြောနေပြီမဲ့လည်းပဲစိတ်သေးတော့သူနှစ်နှစ်ချိုက်ချိုက်မရှိဘူးဆိုတဲ့အဓိပ္ပာယ်ဟာပါတယ်နှစ်နှစ်ချိုက်ချိုက်မရှိပြီမဲ့လည်းပဲကိစ္စခမဏိယံကိစ္စရာမဏိယံသုဘာနိခန့်ကျမ်းပါဤလားကျမ်းမာပါဤလားမြတ်တာပါဤလားပိဏကိနဗိနကိလမတာဆွမ်းပြလည်းပဲမပင်မမခိုင်းလံချမ်းချမ်းသာသာလာခဲ့ရပါဤလိုလိုဘာယတိရာဇိညောဘာယတိကောသောမင်းကြီးသည်ကုမာရကသမံကုမာရကသဗ္ဗမတေသူများကိုဧဝံဤသို့ဩတဝါလျောက်ကြ၍ဧကမတံပြေချောင်းပါကင်းတင်းနေလျောက်ပါကောင်းမြတ်သောနေရာ၌နေတိတိကောင်းစွာမသွဲထမ်း၍နေခဲ့ပါပေသတည်းဘေတပြမြို့ရဲ့မြောက်ဖက်ဝိပပဝနာအမိယသည်ယင်းတိုင်တော်ရဲ့အတွင်းမှာရှင်ကုမာရကသဗ္ဗမတိကသံဃာနာယချမ်းရလို့ချက်ညံသာသာကြောင်းနေတဲ့တေရပြမြို့သားပါရတိမြို့သားကြီးကပါရတိမင်းတရားကြီးကအရှင်ကုမာရကသဗ္ဗမတိရှိရကိုမြို့သူမြို့သားတွေဥဆောင်ပြီးတော့သူကကြီးကဲ့သွားတယ်နောက်ဆက်စကားဝန်သားစကားပြောကြပြီးတော့ရှင်ကုမာရကတ္တဗတိယေဘိနာကထိုင်ပြီးတော့ပရိသအကေခမိမိရဲ့ပရိသကိုလည်းကိကရှင်ကုမာရကတ္တဗမတိရဲ့နောက်လည်းသံဃာပရိသကိုလည်းအကေခပြီးတော့ရှင်ကုမာရကတ္တဗမတိသူမြတ်ကသူ့ပရိသကိုရောငါပရိသကိုရောနောက်ဘဝရှိတဲ့ငရေရိနတ်တွေရှိတယ်ကုသိုလ်အကုသိုလ်ရှိတယ်ဆိုတဲ့စကားတော့ဟောတော့မှာပဲ
ဒီတရားမဟုတ်သေးမီငံကဥအောင်ပြောလိုက်မှကောင်းမယ်လို့ရှိကနေပိတ်ပြီးတော့သူကတခါတဲ့ဗန္တေကုမာရကတ္တပါဟောအရှင်ကုမာရကတ္တပါဗန္တေကုမာရကတ္တပါဟောအရှင်ကုမာရကတ္တပါအဟံသာတိဧဝဝတိဤသို့သောဝါဒရှိသည်ဟောသည်ဖြစ်၏ဧဝံဒိဋ္ဌိဤသို့သောအယောဆရှိသည်ဟောသည်ဖြစ်၏ဟောအရှင်ကုမာရကသာမအကျွန်ုပ်မှာဤကဲ့သို့သောဝါဒရှိပါれဤကဲ့သို့သောအယူဆရှိနေပါれရှင်ဘုရားကုမာရကသာကတတိတော်မှာဒီလိုဝါဒဒီလိုအယူဆတွေရှိတယ်ဘုရားတက္ကရောပါယတိမင်းဘယ်လိုဝါဒနဲ့ဘယ်လိုအယူဆတွေရှိတယ်ဆိုတာရှောက်ဆန်းတော့ဧဝဟံဘောကသဗ္ဗဧဝံဝါတိဧဝံဒိဋ္ဌိဣတိပိနတ္တိပရောလောကောနတ္တိသတ္တဩပပါတိကနတ္တိသတ္တဩပပါတိကနတ္တိသုကတဒုက္ကတနာကမ္မနာပလံဝိပါကောတိဘောကတဗ္ဗဝါရှင်ကတဗ္ဗဣတိပိဤမမြင်ရဘူးဆိုသောအကြောင်းကြောင့်လေးပရောလောကောနောက်လောကတွင်နတ္တိမရှိပါဘူးဣတိပိဤကဲ့သို့မမြင်ရဘူးဆိုသောအကြောင်းကြောင့်လည်းပဲဩပပါတိကကိုထင်ရှားဘောကနဲ့ဖြစ်ကြတဲ့နတ်ပြမာတွေငရေဒီပိဋ္ဌာရီဆိုတာလက်ထိမရှိကြဘူးဣတိပိဤကဲ့သို့တပည့်တော်စဉ်းစားမရဘူးဆိုတော့ကြောင်းကြောင့်လဲသူစဉ်းစားမရဘူးကံတရားကြံစီစဉ်းစားလို့မရသောကြောင့်လဲပဲဒုက္ခတာဒုက္ခတာနာကုသိုလ်အကုသိုလ်တို့ရဲ့ကံကုသိုလ်အကုသိုလ်တို့ရဲ့ဝိပါကောပါတိတန်နေကျိုးတိဖလံပိုးတိအကျိုးတိလက်ထိမရှိပါဘူးစဉ်းစားမရဘူးကြံစီမရလို့ကုသိုလ်စေတနာအကုသိုလ်စေတနာနဲ့ဒုစေတနာရဲ့အကျိုးဆိုတာမရှိဘူးစဉ်းစားလို့မရတာနဲ့ကံတရားမရှိဘူးလို့ဆိုတယ်ဒီတော့ဘုန်းကြီးတို့ပရိသတ်ကြားမှုကြပါပေါ့ပန္ဒိတဝေဒနိယအတ္တကဝစရာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဘုရားဖြစ်တော်မူပြီးတော့တတ္တတ္တဟစံနေတော်မူပြီးဒီမှာတော့ခန္ဓာရဲ့ရှစ်ခုမြောက်စိတ်ကြောင်းညောင်းပင်ရဲ့စံနေတော့ဘုရားရှင်ကိုယ်တော်မြတ်စိတ်ဉာဏ်ရာတပါးတဲ့စဉ်းစားပြီးတော့နေခဲ့တာတပါးတဲ့စဉ်းစားနေတဲ့အခါကျတော့ပရိစ္ဆသမုပ္ပါဒ်ကိုနှလုံးသွင်းရင်နှလုံးသွင်းရင်ဉာဏ်တော်ရဲ့ပေါ်လာတယ်ပေါ်လာတဲ့သကလုံးများစွာတဲ့ကနှလုံးမှတ်တာပန္ဒိတဝေဒနိယအတ္တကဝစရာတို့ပရိသတ်များသကားနှလုံးပန္ဒိတဝိရဏိယအတ္တကဝစရာဟောဒီယုံဏတို့ရဲ့ကြောင်းကျိုးဆက်ဖြစ်နေတဲ့သဘောသည်ပန္ဒိတဝိရဏိယဉာဏ်ရှိသူတို့ရဲ့အရာဌာနဖြစ်တယ်ဉာဏ်သမားတို့ရဲ့အရာတဲ့ယုံဏတို့ရဲ့ကြောင်းကျိုးဆက်သဘောဟာဘယ်လိုပုဂ္ဂိုလ်တို့ရဲ့အရာဉာဏ်ရှိသူတွေပါဗျာပန္ဒိတဝိရဏိယဉာဏ်သမားတို့ရဲ့အရာဖြစ်တယ်ဉာဏ်ရှိသူတို့ရဲ့အရာဌာနဖြစ်တယ်နောက်တစ်ဘက်ကအတ္တကဝစရာဘာပါလဲအတ္တကဝစရာပါဗျာအတ္တကဝစရာအကျံသမားတို့ရဲ့အရာမဟုတ်ဘူးအတ္တကဝစရာကအကျံသမားတို့ရဲ့အရာမဟုတ်ဘူးဉာဏ်သမားတို့ရဲ့အရာမှန်ပါဗန္တိတဝရဏိယာနဲ့အတ္တကဝစရာဒီနမိုက်နဲ့ပဲဒီနဆရာတဲ့ကောင်းမှန်ပါပါဏိတဝရဏိယဉာဏ်သမားတို့ရဲ့အရာဖြစ်တယ်ပဋိစ္စသမုပ္ပါယုံနာနှစ်ပါးရဲ့ကြောင်းကျိုးဆက်သဘောတွေအတ္တကဝစရာအကျံသမားတွေးခေါ်မျှော်မြင်ရေးသမားတို့ရဲ့အရာဌာနမဟုတ်ဘူးတွေးပြီးတော့ပေါ်လာတဲ့သဘောမဟုတ်ဘူးမဟုတ်ပါဘူးဉာဏ်နဲ့စိုက်ကြည့်လို့ပေါ်လာတဲ့တရားမှန်ပါတွေးလို့ကြံလို့မြပဋိစ္စသမုပ္ပါမရဘူးတဲ့ဉာဏ်နဲ့နှလုံးသွင်းမှရလို့ပန္တိတဝရဏိယတရားဝိတ္တနဲ့ကြံစီလို့မရခြင်းကြောင့်အတ္တကဝစရတရားဟုတ်လားမှန်ပါခင်ဗျာဒါကြောင့်အတွေ့ခေါ်သမားတို့သည်ဟောဒီဗုဒ္ဓရဲ့အဘိဓမ္မာတဲ့ခြေချလို့မရမှန်ပါအတွေ့ခေါ်သမားတို့စိတ်စရတိတ်ရုပ်ထဲမှာခြေချလို့မရဉာဏ်ရှိသူတို့မှာခြေချလို့ရတယ်တဲ့ဒါကြောင့်ပန္တိတဝရဏိယတရားအတ္တကဝစရတရားစမ်းကြည့်မယ်နှစ်ခုကိုပြောထားမှန်ပါပန္တိတဝရဏိယဉာဏ်ရှိသူတို့ရဲ့အရာဌာနအတ္တကဝစရာအကျံစီသမားအတွေ့ခေါ်သမားတို့ရဲ့အရာဌာနမဟုတ်ဘူးဘယ်လိုမလားမှန်ပါခင်ဗျာအဲဒါကြောင့်မို့လို့ဟောဒီမှာနတ်ဒီ
အယံလောကအနတ္တိပရောလောကနတ္တိဩပပတိကနတ္တိဒုက္ကတဒုက္ကတနာကမ္မနာဖလံဝိပါကော၃ချက်၃ချက်မှန်ပါနောက်လောကမရှိဘူးဥပပသတ္တဝါမရှိဘူးကုသိုလ်အကုသိုလ်နဲ့တို့ကုသိုလ်အကုသိုလ်တို့ရဲ့အကျိုးမရှိဘူးဆိုတာကသူကြံမလို့မရတဲ့အတွက်ကြောင့်မရှိဘူးပြောလိုက်တာမှန်ပါဗျာကြံစီလို့မရတဲ့အတွက်ကြောင့်မရှိဘူးလို့ဆိုလိုက်တာတဲ့ဉာဏ်နဲ့မှနှလုံးသွင်းကြည့်တာကမဟုတ်ပဲဝိတ္တနဲ့ကြံကြည့်တာအဲ့ဒီအကျံသမားကြီးရဲ့သံဃာမှာဒုဝိတ္တဒီသံဃာဝိတ္တမဖြစ်တော့ဘူးမိစ္ဆာဝိတ္တဖြစ်ပြီးတော့မဲခင်နဲ့ပြောရင်မိစ္ဆာသင်္ကပ္ပဖြစ်သွားတယ်မှန်ပါမိစ္ဆာမဲခင်၈ပါးရှိတာလေမှန်ပါမိစ္ဆာသင်္ကပ္ပဖြစ်သွားပြီးတော့အဲ့ဒီကတဆင့်တက်လိုက်တော့မိစ္ဆာဒိဋ္ဌိဟုတ်လားမှန်ပါဗျာကြံရင်ကြံရင်နဲ့ကြံလို့မမီနိုင်တာကိုကြံရင်ကြံရင်နဲ့ညံမဖဲတာကြံရင်ကြံရင်နဲ့မိစ္ဆာသင်္ကပ္ပကနေပြီးတော့မိစ္ဆာဒိဋ္ဌိနဲ့သူကူးပြောင်းခဲ့ပြီဒါကြောင့်ဘောကတ္တဗ္ဗအိုရှင်ကတ္တဗ္ဗအန္တတိတော်သည်ဧဝဝါဒိဤကဲ့သို့သောဝါဒရှိပါသည်ဗျာဧဝဒိဋ္ဌိဤကဲ့သို့သောအယူဆရှိပါသည်ဗျာဘယ်လိုဝါဒဘယ်လိုအယူဆရှိသုံးဆိုတော့နတ္တိပရလောကနောက်ဘဝနောက်လောကမရှိဘူးနာဒီသတ္တဩပပါတိကကိုတရားဖြစ်တဲ့နတ်မြမာတွေငရဲတွေပိဋ္ဌာတွေမရှိဘူးနာဒီဒုက္ခဒုက္ခနာကမ္မနာပလဝုပါကောကုသိုလ်ကအကုသိုလ်ကလည်းတို့ကုသိုလ်အကုသိုလ်တွေရဲ့အကျိုးတရားအကျိုးသွားဆိုတာလည်းမရှိပါဘူးရဲ့လို့ဧဝဝါဒိဤဝါဒရှိသည်ဧဝံတိတိဤကဲ့သို့သောအယုရှိသည်ဟောဒီဖြစ်ပါသည်မရလို့ပါယတိရာဇဉ်ညောအဘိသိမံသောရပိုင်နဲ့ရှင်မရင်လုံနေတော့ပါယတိမင်းကြီးသည်အာသမဏံကုမာရကသမရှင်ကုမာရကသဗ္ဗမတိသူမြတ်ကောဧတံဝဇနဤဆိုခဲ့သည့်စကားကောအဝဇာရှိနေတော့ကြံ့အောင်လျှောက်ထားရှာလေတော့သတိပါဋိတဝရဏိယနဲ့အတ္တကဝါစရသဘောကိုဘုရားတို့ပရိသတ်ရပါပြီဟောဒီမှာပါယတိမင်းကြီးဟာသူရဲ့အယူဆဘာကြောင့်ပုပ္ပန္နပေါ်လာတုံးလို့ဆိုရင်မိစ္ဆာဝိတ္တတဏိမိစ္ဆာသင်္ကပ္ပဟုတ်လားမှန်ပါဘူးမိစ္ဆာဝိတ္တမိစ္ဆာသင်္ကပ္ပလို့ဆိုရတဲ့ကြံစီပြီးတော့ဟောဒီမှာအယူဆတစ်ခုထွက်လာတယ်ကြံစီပြီးတော့အယူဆတစ်ခုထွက်လာတယ်ကြံစီတာကသင်္ကပ္ပပေါ်လာတဲ့အယူဆကအဲ့ဒါဓတနာဒိဋ္ဌိပေါ်ဟုတ်လားမှန်ပါမှန်ပါမိစ္ဆာသင်္ကပ္ပမှနေမိစ္ဆာဒိဋ္ဌိတို့ရောက်ပါပြီတပိတော်ရဲ့အယူဆသည်ဒီသုံးမျိုးရှိပါတယ်ဘုရားလို့ပါရတိမင်းကြီးလျှောက်လိုက်တော့အရှင်ကုမာရကသဗ္ဗမတိကြီးကနာဟံဘောရာဇိနဧဝဝါဒိဧဝံဒိဋ္ဌိအတ္တံဝါသောသိင်္ဂဝါဘောရာဇိညာဥပါယတိမင်းကြီးအဟံနာတိကဧဝဝါဒိဤကဲ့သို့သောဝါဒရှိသောဧဝံဒိဋ္ဌိဤကဲ့သို့သောယူဆရှိဝင်နေသောပုဂ္ဂလံပုဂ္ဂောကနာတ္တံဝါမြင်လဲမမြင်ဘူးပါနာအာသောသိဝါကြားလဲမကြားဘူးပါရှင်ကုမာရကသဗ္ဗမိန့်တော်မူပုံကတမျိုးပဲမှန်ပါတကယ်တော့ပါယတိမင်းကြီးငါဖြစ်ွယ်ဘုရားသာသနာတော်တဲ့ရောက်တဲ့နေ့ကစနေလေးရလက်ပြီးတော့တရားဟောလာခဲ့တာဒီလိုအယူဝါဒနဲ့ဒီလိုအယူဆရှိတဲ့ပုဂ္ဂိုလ်ကိုမြင်လဲမမြင်ခဲ့ဘူးကြားလဲမကြားခဲ့ဘူးပေတပြမြို့ကြမှာတက္ကရှိလာတွေ့နေရတာဆမ်းလိုက်တာအဘိဓေကမှန်ပါဗျာတခြားတခြားဘယ်မှမမတွေ့ခဲ့ပဲနဲ့ဒီကြမှာလာတွေ့မှန်ပါဘယ်မှာညာကောပါပေတပြမြို့တဲ့တို့ပြီးသားကြီးဘာမြို့လဲပေတပြမြို့ပါဗျာအေးပါဒီမှာဆိုတော့တို့ရနော်မညောင်းကအဖွဲကကိုမကြည့်နိုင်ပဲဖြစ်တော့နော်ရာဇိညာဘိသိသွန်ခြင်းအလျင်းမရှိတဲ့ဩပါယတိမေဧဝဝါဒိဤသို့သောဝါဒရှိသောဧဝံတိတ္တိဤကဲ့သို့သောယူဆရှိတာပုဂ္ဂလံပုဂ္ဂိုလ်အဟံငါသည်နာတ္တံဝါတွေးလဲမတွေးခဲ့ဘူးပါနတ်သောသင်္ဝါကြမ်းလဲမကြခဲ့ဘူးပါပရိသိုင်းတာဒီလိုလူကြီးတွေတုတခါတွေ့ဘူးကြားလဲမကြဘူးသေတယ်ပြမြုပ်ကြတော့မှမရှိဆရာကြီးတွေ့နေရတယ်ရာရှင်ကုမာရကသပါမှန်ပါဟုတ်လားဒီလိုဆိုလိုက်တော့ပါရတိမင်းကြီးစိတ်ထဲထိတ်သွားတယ်။ဘယ်နဲ့ထိတ်သွားတော့အမေဒီဝါရကငါတယောက်တည်းလူလူဖြစ်နေပါပေါ့လား။အဲဟုတ်လား။တယောက်တည်းဒီလိုအယူဆယူရမယ်ဆိုရင်နည်းနည်းသူကထိတ်တယ်။ဟုတ်ဒီပြစ်စီမဟုတ်ဒီပြစ်စီဟိုဗမာစံကားလေးတစ်ခုရှိတယ်ပေါ့လား။သင်မုန်းတဲ့မှာအီးဆိုတဲ့ဟလားသင်္ကေတအမှတ်သားလေးတစ်ခုကိုရေးထားဗမာစာလေး။မှန်ပါ။အီးဆိုတဲ့သင်္ကေတအမှတ်သားလေးတစ်ခုရေးထား။
ဘာမှသာဘူးမတော့တခေါက်တတ်တဲ့လူတွေတရားလောက်ဝိုင်းဖတ်တာဘာသူမှဤမပတ်ဘူးအကုန်လုံးကျွဲဤဖတ်ဘာမှသာမတော့တခေါက်တတ်တဲ့လူတွေစုဖတ်လိုက်ကြတာဘာမှအက္ခရာသင်္ကေတနှိုက်တို့ဤတို့ဤတို့ရွေတို့ဆိုတာဒါသင်္ကေတနေပဲဘာမှဒီသင်္ကေတလေးတွေကိုအဲ့ဒါတို့ကဤတို့နှိုက်တို့ရွေတို့သဘောမကျဘူးနားမလဲတော့ဘယ်လိုလျှောက်ဖတ်ဤဆိုတဲ့ဥစ္စာကိုလူတရားလောက်ဝိုင်းဖတ်တာအဲ့ဒါအကုန်လုံးကကျွဲဤဖတ်ကြတယ်နိုင်ကြတော့အဲ့ဒါလူတရားလောက်ကဝိုင်းပြီးတော့အကုန်လုံးပါတယ်အဲ့ဒါဘာအောင်မလဲလာကြီးဖတ်လို့ပါထဝင်ပဲဖတ်လို့ပါဒီလိုဖတ်ကြတယ်နော်ဒီတော့ဘယ်တဲ့ဖြစ်သွားတယ်ဆိုတော့တကယ်တတ်တဲ့ပညာတတ်ပန္တိပရိုဖက်ဆာတယောက်ကလာလာပြီးတော့ဟေးမင်းတို့ဒီစလုံးမင်းနဲ့ဖတ်မလို့ကျွဲလို့ဖတ်ပါတယ်ခင်ဗျမဟုတ်ဘူးကွာအဲ့ဒါဤဤဆိုရင်များအလုံးကြီးတင်စားကဤလို့ရေးပါဘယ်နဲ့ဒီဥစ္စာတော့ကျွဲဘုလုံးမေးလဲကျွဲဒီလူမေးလဲကျွဲအဲ့ဒါတရားလုံးပြင်လို့ကိုမရဘူးဒီတော့ professor ကပြောတာအေးကွာအများသဘောတူဤကိုကျွဲလို့ဖတ်ဆိုပြီးတထားခဲ့တာ။ဒါကထွက်ကြောင်။အများသဘောတူရင်ဤကိုကျွဲလို့ဖတ်စတဲ့တချို့တချို့နော်။မှန်ပါ။တချို့အရာတချို့အုပ်စုမှာရှိတယ်ဗျာ။မှန်ပါ။ဘယ်လိုမှပြင်မရဘူးအမှားကြီးကျွဲပြီဆိုရင်။မှန်ပါ။ဒိဋ္ဌုပါဒံတသံတရာလုံးကမှလာတာယခုဘဝမှာပြင်ဖို့ရန်ခက်တာ။ခက်ပါဗျာ။အဲ့ဒီအခက်မပြောနဲ့ခုနကဤကိုကျွဲလို့ဖတ်နေတာပရိုဖက်ဆာပြင်တာပြင်လို့ကိုမရတရားလုံးကကျွဲကျွဲပဲဖတ်တယ်ဟုတ်လားဒီကထွက်ကြောဤနဲ့ကျွဲကွဲပါလေနော်မှန်ပါကွဲသွားပါအေးကွဲသွားဘယ်နဲ့ကွဲသွားကျွဲလို့ဖတ်ကျွဲလို့ဖတ်ပဲလားအေးကျွဲလို့ဖတ်ကျွဲဖြစ်တယ်ဦးမယ်ဆိုကြတော့လောကတော်ခက်တယ်အမတ်တော်မိပြင်လို့မရဘူးမှန်ပါတယောက်တည်းဆိုရင်တော့အဲ့ဒါတကယ်မှန်းနေတာတောင်းမှာဟိုလူတရားလုံးကမှားတယောက်တည်းကအဲ့ဒီတည်းအမှန်ကြီးဖြစ်တယောက်တည်းမှန်နေတယ်လို့ပြောလူတရားမှားတာကြည့်ပြီးတော့အင်းငါဟုတ်ပါဟုတ်လားငါဟုတ်ပါဟုတ်လားလူတရားလုံးကဒီတိုင်းဆိုနေတာကိုယ်ကမှန်နေတယ်ကိုယ်ကမှန်နေပြီမလဲတရားအမှားရဲ့နောက်ကလဲရတဲ့အတွက်ကြောင့်ဘယ်လိုဖြစ်သွားလဲအမှန်သမားကလည်းပဲဟာငါဥစ္စာဟုတ်ပါဟုတ်ရဲ့လားဟာတရားလုံးကဤကိုကျွဲဖတ်တာလည်းငါလည်းကျွဲဖတ်တာကောင်းပါတယ်ဆိုသွားတော့အဲ့ဒီပြည့်အဲ့ဒါရောသွားမှန်ပါများရကနိုင်နိုင်သွားတဲ့သဘောနော်မှန်ပါဗျာဘုန်းကြီးတို့ပြောမှုပါတယ်မင်္ဂလာသုတ်ထဲမှာဘုဟုတုတမင်္ဂလာမှာထင်တယ်နော်လူတယောက်ကသိုးလေးထားလာတာလမ်းကအမှုသမားတွေကအဲ့ဒီသိုးစားကြတာနဲ့ဘယ်လိုပြောဟုတ်လို့ဘာလို့ခွေးကြီးထားလာဟုတ်လားလူကဥတုတုအတတသူ့အခုသိချာကြည့်ငါသိုးထားလာတာဒီကောက်ထဲကခွေးလူပြောတယ်ပါဗျာရှိတာတယောက်ဟုတ်လို့ပါလို့ဘုန်းကြီးထမ်းလာတာကြည့်လိုက်ငါဘိုးထမ်းလာတာပါတဲ့ဒီလူတွေကခွေးလို့ပြောနေတာ